မင်္ဂလာပါကျွန်တော်တို့ခုတကယ်ချင်းလေးစုပြီးတော့ပင်လောင်မြို့နယ်မှာရှိတဲ့လုံနှစ်ကပတ်ကိုသွားမှာပါဖះမှာဓာတ်ပုံရိပ်ဖို့အတွက်ကျွန်တော်ရေပစ္စည်းလေးထည့်နေရပါကျွန်တော်ရေပစ္စည်းလေးထည့်ပြီးဆိုရင်တော့ကျွန်တော်တကယ်ချင်းစီသွားမှာဖြစ်ပါတယ်ရုပ်ခုတော်နေတဲ့လုံးနှစ်ကပတ်ဖေယားကကျွန်တော်ပင်လောင်မြို့ကနေ15မိုင်အကွာမှာတည်ရှိပါတယ်ဗျ။ဟိုတော်နေတဲ့လန်တဝက်မှာကျွန်တော်အရင်နေ့ကမိုးရံကြီးလို့ဟိုမြေပြူသွားတော့ဗောနော်အဲ့တော့ဒီမှာပြန်လဲပြီးတော့ပြုပြင်နေရပဲဖြစ်ပါတယ这样的地方都要闹လေကထစ်စိတ်ခင်းလေးတွေတွေ့ရမှာပါဖျားကိုသွားတဲ့လမ်းတစ်လျှောက်မှာလည်းဒီစိန်ဆူတဲ့ဒီတောင်ရစိတ်ခင်းလေးတွေ့ရမှာဖြစ်ပါတယ်တောင်ကုန်းဘုံကနေပြီးတော့ဆင်းလာတဲ့ဟာတွေကိုရိတ်နေကြတာပါเนาะဒါဟိုးမှာဆင်းလာတာဖြစ်ပါတယ်ဟိုးမှာလည်းတယောက်ရိတ်နေပါတယ်ဒါနဲ့လုံးနဲ့ကပဲရွာကိုရောက်ပါပြီ ဟိုခုကတော့ဖះမှာရေတွေရံပြည့်နေတယ်ဗောနော်ကျွန်တော်မိုးတွင်ဒီနေ့မိုးရံများတော့ရေအားအရင်နှစ်ထက်ကိုတော်တော်လေးကိုပြည့်ချိန်သွားပါတယ်တော့ကြုံခုတော့ဒီတစ်ပင်လက်ရှိနားလေအေးလေးအလောက်ပဲလေနော်အဲ့တော့ဒီနားနဲ့နေဖင်းရုံဆက်ချိုးလိုက်အောင်ဘူးဒါဒီမှာတော့ Sony full frame နဲ့ဒါရိုက်တော့ဘောနော်ဒါလမ်းတော့ဗာတက်ထားတော့နော်ခက်ခဲနေဟိုဒါတော့ Sony E73 နဲ့ဗာလမ်းကတော့28.5 f2.8 ဘောနော်ရှေးပါမျက်ဖုံးဖြစ်ပါလေဒါတော့အော် flow ရိုက်နေပါတော့ရင်ဝေးရိုက်နေပါပြီကင်မရာတော့ဟို vlog အော် vlog ရိုက်ဖို့ဖြစ်ကုန်ပြီဒါရေထဲမှာဆင်းပြီးတော့စွန့်စားပြီးတော့ရိုက်မှာဖြစ်ပါတယ်ဒါတော့လုံးနှစ်ကပတ်ဖျားမှာဖြစ်ပါတယ်
ဒါကျွန်တော်တို့ဒီအပေါ်လေးကိုတက်ကြည့်ကြည့်မယ်။အဲ့ဖက်ဘီကောင်းမှာတက်ပြီးကောင်းနေလေ။ဒါတော့ဘာလဲတော့မသိချီရထင်တာပဲ။ဒါတော့ဘာလဲတော့မသိပါဘူး။စာရေးထားတာလည်းမတွေ့ပါဘူး။ဒါတော့ကျွန်တော်ဖုန်းနဲ့တိုင်းလက်ရိုက်ထားတာပါ။ဟိုနားရပြီအောင်မှာ။အခုကတော့အဲ့လာအောင်ကိုနေ့ရီကံကိုသွားနေပါအဲ့မှာထူးခြားတဲ့ခယူရှိရလို့ပြောတော့ဗောနော်အဲ့ဒါကျွန်တော်သွားကြည့်ပါဦးအဲ့ကျွန်တော်ရှေ့မှာဆိုရင်တော့ရောက်ပြီလို့ဘုံကဆက်ရှာပြီတဲ့ဩရေရတော့ကြည့်နေရပါပဲအဲ့ကျွန်တော်ခယူရှာကြည့်ပါတည်တယ်ဒါပေမဲ့ခယူကအောက်မှာအောက်ခြေမှာရှိနေလို့လားတော့မသိကျွန်တော်တို့ရှာလို့မရပါဘူးဒီမှာတွေ့တော့ဒီမှာတွေ့တော့အော်ဗာမင်းရောက်ကြလေခလာနော်ဘယ်လိုလဲစင်းရင်လေးအောင်ခုနအဲ့လားသွားမလို့ဟိုကမှာဖြစ်တာတော့တကွာဒီပါရောင်းခန့်နေရလေးဟိုမှာဒီရောင်းခုနအဲ့ကြီးဒါကြီးကတော့တောင်းအကြီးပဲအော်ဒါစဘာကျိတ်ဒါစဘာကျိတ်တဲ့ဟာလားဟလာဟာစဘာကျိတ်တဲ့ဟာကိုပြားကြီးဖယ်ထားလိုက်ကျွန်မရညုတ်တော့ပါစုံပါပါဆက်စုံဟိုကျွန်တော်ဒီမှာမြစ်အကြီးရောနော်အမရိပ်ပြမယ်ပြပါလားဟိုဒီမှာဆိုကြီးပဲဟိုမြစ်တွေအများကြီးပါဒါကျွန်တော်ကန်တပတ်ပတ်လာပါတော့ကျွန်တော်ဒီအပေါ်ကနေဆင်းလာရဲ့ကျွန်တော်ဒီရှင်ထဲကနေလာတော့ခြေတော့တော့ရှင်နေပါပဲဘူရောနီလေးစားဘာမှမစားလို့ဖိရန်စားလို့ကျွန်တော်မုံစိန်တွားရှာနေရပါအဓမ္မတွေးတဲ့ဆိုင်ရာပိတ်ထားလို့ဆိုပြီးကျွန်တော်အပေါ်မှာတွားပြီးတော့ရှာနေရပါတယ်ကျွန်တော်တို့မုံဆိုင်ရောရောက်ပါပြီမုံတွေရောတော်တော်လေးတော့စုံပါတယ်တချီမုံအမေတော့ပင်တော့ထုတ်တဲ့ဒဲကက်ကျော်တဲ့ရှမ်းလေးတွေဗျာဒါတော့စားလို့တော့ကောင်းပါတယ်ရှမ်းလေးဟာကျွန်တော်တက်ရမယ်မဖုန်းကင်မရာနဲ့ရောက်ရမယ်ကွာရောက်လဲစားနေအေးကျေကင်မရာပြီးငါကင်မရာယူပေးကြည့်ပါနားဆောင်ပါစိုးပိတ်ထမစိုးပိတ်ထိတ်ထမရစ်ဖွင့်ပြီးလိုက်နေနေ
ဆိုးဆိုးစားစားရိတ်နေရဗျာဓာတ်ပုံရဖို့အတွက်ကိုကင်မရာဆူမှမကြောက်ပဲနဲ့ချော်လဲလဲရင်တော့ဒါတော့ဗီဒီယိုလားအဆင်ပြေပါဘူးဗီဒီယိုလည်းထားပြီးတော့အာဒီဘရားကိုလမ်းရိတ်နေပါလုံးနှစ်ကပ်ပါဟမ်ဟာဒီမှာနေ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 ရောအဖေအဖေမစင်းနေတော့ရအနေဆော်မယ်နော်အဖေအောင်မှမြည်တာပဲရှိတယ်ဒါကျွန်တော်တို့ပြန်တော့ပါဒါကျွန်တော်တို့ထုတ်တိုင်းနေရပါနော်ကျွန်တော်ထုတ်တိုင်းနေရပါကျွန်တော်တို့ကရှိကူပြီးရဲ့လူကြီးလည်းအကောင်လုံးဝစားဖို့ပြီးပါရောခံခါမှာတော့ငါငါရရလေးလို့မြုပ်နေရမဆက်ဘူးအိုးဒီမှာလာကြည့်ရဲ့လူကြီးလည်းအများကြီးပါစိတ်နော်အပြောက်ပဲလားကဲဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube ကိုလည်း Like and Subscribe လေးလုပ်ပေးပါနော်